နာဂလူမျိုးများဟာမြန်မာနိုင်ငံမြောက်ဘက်အိန္ဒိယနိုင်ငံနဲ့မြန်မာနိုင်ငံနယ်စပ်ရှိနာဂတောင်တန်းပေါ်မှာနေထိုင်ကြသူများဖြစ်ပါတယ်။တိကျအုပ်စုများနဲ့နေထိုင်ကြတဲ့နာဂလူမျိုးစုများစွာရှိကြပါတယ်။နာဂလူမျိုးများဟာလူမျိုးအပြင်တမျိုးတည်းဖြစ်ပေမဲ့၎င်းတို့နေထိုင်ရာပထဝီဝင်အနေအထားကိုလိုက်ပြီးပြောဆိုသောစကားများနဲ့ဓလေ့ထုံတမ်းများကွဲပြားကြပါတယ်။တကယ်ချင်းတို့ကိုဒီဗီဒီယိုမှာဘူတုတအနေနဲ့မြန်မာနိုင်ငံရှိနာဂတိုင်းရင်းသားများအကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိလေးလာကြဖို့တိုက်တွန်းလိုပါရဲ။နာဂလူမျိုးများရဲ့ရုပ်ရည်ဟာဗမာလူမျိုးများနဲ့အလွန်တူပါတယ်။ကိုလုံးကိုထဲတောင်းတင်းပြီးအရဲမြင့်ကြပါတယ်။မိမများဟာမျက်နှာခဝိုင်းဝိုင်းပုံစံရှိကြပါတယ်။အပြုဆိုရင်သပင်းရှိမထားဂရုံးနီးပါးခန့်ရိတ်ထားကြပါတယ်။အိမ်တော်ပြုမှသာလျှင်သပင်းရှည်ထားကြပါရဲ့ယောက်ျားများဟာခြေထောက်နဲ့ခါမှာဝင်းကြီးများဝတ်ဆင်ထားလည်ရှိကြပါရဲ့နားပေါက်မှာခြေစားမြင်များတွင်ထားကြပါရဲ့ဗလီကုံများခရုခုံများကိုယောက်ျားရောမိန်းမများပါတက်မှတ်စွာဆင်ရင်ကြပါရဲ့နာဂတို့ရဲ့အိမ်ထဲမှာတဲရန်ချီမြေဆက်အမိုးနဲ့ရှိုးပေါက်တကားဖောက်ထားပါရဲ့တဲဤအလေတနေရာတွင်ရေကြီးများကိုပေါက်ခတ်ထားပြီးမိဖို့လေးကူကန်ရှိပါရဲ့၎င်းမိဖို့များဟာအမြဲတမ်းမိမွေးထားပါရဲ့ကြွားတိုင်းမှာတိုင်မင်ခံစေရလို့ဆိုနိုင်တဲ့ယောက်ျားဆောင်များနဲ့ချစ်ခင်ရများရှိကြပါတယ်။၎င်းတိုင်မင်ခံစေရများတွင်ယောက်ျားများစုဝေး၍ရမ်းမှုရွာမှုကိစ္စများကိုမနှက်တိုင်းဆွေးနွေးကြပါတယ်။အဲ့ဒီလိုဆွေးနွေးပြီးမှလေခွင်းများသို့ဆင်းပြီးအလုပ်လုပ်ကြပါတယ်။ဇေယများထဲမှာကလတ်တက်တပွဲတစ်သားကိုထွင်ထားသောစီကြီးများရှိကြပါတယ်။ရန်သူလာရင်ဖြစ်စေဝမ်းသာသောအထိမ်းအမှတ်နဲ့ဖြစ်စေ၎င်းစီကြီးများကိုထုနှက်လေရှိကြပါတယ်။ရွာပတ်လည်မှာကင်းတဲများရှိကြပါတယ်။ရန်သူလာမယ်လို့သတင်းရထားရင်ကင်းအဆောင်များချထားလေရှိကြပါရဲ့ချစ်ခင်ရများကတော့လူနှစ်ယောက်နေသားယုံအခန်းငယ်လေးများဖွဲ့ထားပါရဲ့ထိုအခန်းငယ်လေးများဟာမိဖို့တစ်ခုထဲမှာအလင်းရောင်မိန်မိန်ကလေးသာရှိပါရဲ့ညနေစောင်းတီနေတပြိုင်နက်နာဂအပြူလူပြူသမီးကြီးစားများအရှုပ်ရှူလာရောက်ကြပြီးချစ်တင်းတော်လိန်ဆက်ဆန်လေးရှိကြပါရဲ့နာဂလူမျိုးများဟာတင်းချိုင်းကူများကိုရွာထဲနိုင်၎င်းရွာလန်းနှပေးနိုင်၎င်းတည်ထားကြပါရဲ့ကိုယ်ပေါ်တွင်တင်ထားသောကြောက်တုံးကြီးများကိုကြည်ပြီးထိုလူအသက်ရှင်စဉ်ကဖြတ်ခဲ့တဲ့ခေါင်းအရည်အတွက်ကိုသိနိုင်ပါတယ်။ကြောက်တုံးငယ်များကတော့ထိုလူရဲ့ချစ်သူအရည်အတွက်ကိုဖော်ပြထားခြင်းဖြစ်ပါတယ်။တချို့ကူများမှာကြောက်တုံးငယ်60ခန်းကိုပင်တွေ့ရတတ်ပါတယ်။နာဂလူမျိုးများကိုင်ဆောင်သောလက်နက်များမှာလန်၊ဓမတုံနဲ့လေးများများဖြစ်ကြပါတယ်။လန်တံမှာစိတ်မွေးများကိုဆေးရောင်ဆိုးပြီးတက်ဆင်ထားကြပါတယ်။လန်သွားမှာအစိတ်လူထားလေးရှိပါတယ်။35ဘီမှာပေ40အတွင်းလက်မှန်းတက်အောင်ပြင်နိုင်စွာရှိကြပါတယ်။နာဂလူမျိုးများရဲ့စစ်တိုက်နေမှာညဘက်တွင်ရွာတရွာကိုဝိုင်းထားပြီးနန်းနဲ့လင်းတီနဲ့ရုတ်တရက်ဝင်ရောက်တိုက်ခိုက်ခြင်းမျိုးဖြစ်ပါတယ်။အုပ်စုတစုကရွာထဲကိုဝင်ပြီးမြင်မြင်သမျှခေါင်းဖြတ်တိုက်ခိုက်ကြပါတယ်။ထို့ကဲ့သို့ခေါင်းဖြတ်ခြင်းအပြင်ဟော်တက်ကိုရရှိနိုင်တယ်လို့အယူအဆရှိကြပါတယ်။ခေါင်းများများဖြတ်နိုင်သူသည်လူစွမ်းကောင်းဖြစ်တယ်လို့မှတ်ယူကြပါတယ်။ထို့သူဟာအိမ်အပေါက်ဝ၌ဖြတ်ထားသောခေါင်းများကိုကျဉ်ယိုးနှင့်ချီပြီးဆွဲချိတ်ထားပါရဲ။ယနေ့ခေတ်မှာတော့နာဂလူမျိုးများဟာတခြားတိုင်းရင်းသားများနီးတူခင့်မီတိုးတက်လာနေပြီဖြစ်ကြောင်းတငယ်ချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါရစေ။